လေးလာတဲ့ကျင်းသွေးလူဒန်လေးရှိတဲ့ပကံသွေးပရာဟိတသွေးလူရှင်များနဲ့လူမှုကူညီရေးဖွဲ့ရဲ့73ကျင်းမြောက်သွေးလူဒန်မှုမှာသွေးလူရှင်300လောက်ပါဝင်ခဲ့ကြပါတယ်။သွေးလူဒန်ကြသလိုအစာအာဟာရဒါနပြုသူတွေကိုလည်းဂုဏ်ပြုမှတ်တမ်းတွေပေးရခဲ့ပါသေးတယ်။သွေးလူရှင်တော်တော်များများသွားလေးရှိတဲ့အမျိုးသားသွေးလူပန်ဟာလူဒန်လာတဲ့သွေးတွေကိုရန်ကုန်မြို့အစိုးရဆေးရုံ71ရုံအပြင်ပုဂ္ဂလိကပိုင်ဆေးရုံတွေစီကိုလည်းဖြည့်ဆည်းပေးနေတယ်လို့ပြောဆိုခဲ့ပါတယ်။ဒီကျွန်တော်တို့ဌာနကအမျိုးသားသွေးဌာနပါ။ဈေးရုံလည်းမဟုတ်ပါဘူး။ဒီသွေးလူပန်လုပ်ငန်းကိုပဲလုပ်တဲ့ဌာနတက်တက်ဖြစ်သွားတာ။အဲ့ခါကျတော့ကျွန်တော်တို့အနေနဲ့ဒီဌာနမှာတော့300ဘာမှမရှိဘူး။အဲ့တော့ကျွန်တော်တို့ဌာနကနေပြီးတော့ဒီအနီးနားရန်ကုန်မြို့အတွင်းမှာအစိုးရဈေးရုံ71ရုံရှိပါတယ်။အဲ့71ရုံကိုကျွန်တော်ကထောက်ပံ့ပေးရပါမယ်။အဲ့ဒါတွေမကဘူး။ကျွန်တော်တို့ကလူရင်းလိုအပ်တယ်လို့လှမ်းပြီးတော့ကျွန်တော်တို့သက်ဆိုင်ရာတာဝန်ရှိဆရာဝန်ကြီးနဲ့ချိတ်ဆက်ပြီးတော့တောင်းခံလို့ရှိရင်လည်းတချို့ပုဂ္ဂလိကဈေးရုံတွေကတောင်းခံရလို့ရှိရင်လည်းပြရတာမျိုးရှိပါတယ်။ပုဂ္ဂိုလ်ကိုကြမ်းမာနေအောင်ယောဂကြီးနေအောင်ပုဂ္ဂိုလ်ကိုအမြဲတမ်းပြုစုပြုထောင်ပြီးတော့ကိုယ့်ရဲ့ဌာနလေးကိုပြတ်အောင်ဥဒန်းနိုင်တဲ့လူကိုဖြစ်နိုင်မှုတက်ဖို့ကျွန်တော်အနေနဲ့တိုက်တွန်းလိုပါတယ်။အဲ့လိုပြစ်အောင်လည်းစူးစမ်းပေးကြပါလို့ဒါလူနာရေးအတွက်ပေါ်မိမိကိုယ်ကိုတက်ဖို့အဲ့ဒီစကားမျိုးပဲပြောချင်တာ။အမျိုးသားသွေးလူဌာနနဲ့အဆက်မပြတ်ဆက်သွယ်ပြီးလှူဒန်းနေကြသူတွေအနေနဲ့ကိုယ်ကျန်းမာရေးကိုအမြဲတမ်းဂရုစိုက်နေကြဖို့လေဒေါက်တာတန့်ရှင်မြေကပြောဆိုခဲ့ပါသေးတယ်။ပကံသွေးလူအဖွဲ့ဟာလက်ရှိကာလမှာသွေးလူဒန်းမှုတွေကိုသာလှုပ်ဆောင်နေပေမဲ့နောက်ပိုင်းမှာတော့ခန္ဓာကိုယ်အစိတ်ပိုင်းလှူဒန်းဖို့တွေအထိပါအစီအစဉ်ရှိနေပါတယ်။ဥပဒေနဲ့အညီလောက်ရမှာမို့အကောင့်ထဲမပေါ်သေးတာလို့ပြောပါတယ်။အခုတော့ပကံရောင်းမျိုးနယ်သူမျိုးနယ်သားတွေရောနော်တခြားပေါင်းတကယ်ကြီးခင်မရမိတ်ဆွေလူတွေရောအတင်းသားအဖြစ်ပြီးတော့အတင်းကြီးတခုပါနေအခုဆိုလို့ရှိရင်73ကြိမ်မြောက်ထိသွေးလူဒန်းပွဲလေးလတည်းကဦးရစီလေးလတည်းလေးလတည်းလူခဲ့တာ73ကြိမ်မြောက်ထိဖြစ်လာတယ်ပကံသွေးသွေးလူရှင်ကိုဒီနေ့မှာပဲလက်ခံတဲ့ဟိုလာလူတဲ့လူလက်ခံတဲ့ဒီအလူမွေပေးရပွဲဒါလေးပဲပုံမှန်လောက်ပဲရှိပါတယ်တခြားကြီးသူသူခြားခြားကြီးတော့မရှိဘူးအခုဦးတို့ဘာတိုးချက်လဲဆိုခန္ဓာကိုယ်စိတ်ပိုင်းလူဒန်းနာတွေဘာတွေကိုလက်ခံဖို့လိုတယ်ဒါတွေကတော့ပြီးခဲ့တဲ့72ချိန်ရောက်တဲ့ဆားခဲ့တယ်။ဒါတွေကတော့ဥရင်နဲ့အညီဖြစ်ရမှာဖြစ်တဲ့ပဲ။ကောင်းတယ်လို့ပြောသေးဘူး။ဒါဒီအတွက်တော့လုပ်နေတယ်။ဒီကောင်းဆိုင်မှာတော့အရင်ပြောနေပြီးရဲ့။ဒီကောင်းဆိုင်ကိုကျင်းနိုင်အောင်လည်းဒီကောင်းဆိုင်မှာဆက်တောင်းနေတယ်။အားလို့ရပါတယ်ပေါ့နော်။ဘာမှမလုပ်ရတဲ့စီစဉ်ကအရင်ကတည်းက။မာလီကျန်နေကြတယ်ဒီလိုရောမာလီဖရိုင်းရတယ်ဆက်တောင်းပါမယ်။အဲကျန်နေပြီးရောမာလီဆက်တောင်းပါမယ်။